Yo, mengelapa? Mengelapa? เราจะมุ่งอยู่ที่นั่นเพื่อมุ่งอยู่ยังไงก็ต้อนรับเลยเนี่ยอะไรเนาะเรามุ่งอยู่จะต้อนรับเลยเนี่ยเนี่ยผมมาซ้อมผมมาจะโน้ตอินเดียซีอันนี้ผมเนี่ยผมยังนี่ใจจะโน้ตมีบ้างไหมคลีนี่อยู่จะโน้ตมีบ้างไหมจะโน้ตกูได้กูส่องนะเราได้กูส่องนะโน้ตมาบอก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 มา ไปเลยจ้ะเดี๋ยวนี้นี่ไม่นี่ว่าเลยนี่กินเลยนี่กินเลยโอ้ยโยมาเมาแล้วเหรอเมาแล้วฮ่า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 
ဘာလို့ဆွဲမှာငါငါကင်မရာမန်ဗောငါရိုက်ပြီးမယ်လိုက်ရိုက်ပြီးမယ်နော်ငါလိုက်ကဲလိုက်ကဲဒီလိုဒီလိုဆက်ကမပါဘူးဆက်ရုံးနေဆက်ပြီးဆက်ရဲန်ဗောဟိုဘာဖြစ်တယ်ခိုင်မော်လာနော်တော့စားလို့တောက်ပြီးွားပြီလားကိုချိုင်းလေးစားလို့တောက်ပြီးွားပြီလားစားလို့တောက်လို့ပြီးပါပြီဘွားွားပြီလားတင်းတိမ်ွားပြီလားဟမ်ရက်သက်စားလို့ပြီးပါပြီကျွန်တော်စားလို့ဝါရီဖွဲလို့ပြီးွားပါပြီအခုဆိုရင်ကျွန်တော်ခီးပြန်ဆက်မယ်ပေါ့နော်မသိပဲပြောကျွန်တော်ခီးပြန်ဆက်ပါမယ်ပါတယ်လိုက်ခဲ့ပေးပါဦး Let's go ရေလိုက်ရအောင်ကမ်းမဆက်ဦးလိုက်ခဲ့ကမ်းမဆက်ဦးလေမဲတယ်ဗျာအဘွားပေးအဘွားပေးအဘွားအဘွားမဒီလိုလေးလို့အဲငါလေးတမ်းအဲမဟုတ်လေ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 လိုက်မယ်တော်ပြီလေလိုက်မယ်လိုက်မယ်ရောက်နေတာလာမင်းလာကမင်းလာနော်မင်းလာလို့ခေါ်ပါလေခင်ဗျာမင်းလာမင်းလာငါလာငါလာတယ်ဗာကျွန်တော်လာတာမင်းလာအမဟုတ်မင်းလာမဟုတ်မင်းလာရောက်နေပါပြီရောပေါ့ကျွန်တော်ခီးဆက်ဖို့ပဲနည်းနည်းလိုတော့မယ်နော်တော်တော်မြင်းနေပေါ့တော်ဆိုင်ကယ်တွေနဲ့ကျွန်တော်တော်ဆိုင်နေတယ်ဒီတိုင်ုံကြီးကျွန်တော်ရောက်နေပါလေအာမြင်းတွေ့လားမြင်းဘမအမြင်းဒီဘမဘမြင်းဒီဘတွေ့လားမမြင်းဒီဘဒီမနော်ဒါနော်နော်လေတော်ကြမတော်ကြတော်ကြတော်ကြရခေါင်းနေဟုတ်မဲတော်ကြတော်ကြတာတော်ခွေတော်ကြလေလို့အာမဟုတ်ဘူးလို့ကျွန်တော်ခီးဆက်လိုက်ပါဦးမယ်ခီးဆက်တာအခုဘာဝယ်မလို့လဲခိုးမလို့ချောင်းပြီခိုးလိုက်တယ်ဟောခိုးနေမယ်အဲ့ဒါကဘယ်လိုလဲလေအဲ့တော့ဒါသာကြည့်ရအောင်ဟာခလာဟောပါမလေးတော့သာကြည့်ဟောတော့ဒီမှာမထားရဘူးကြောက်ပါပြီဘာဘာလေးပါလေမရှိလေအခုပဲရောက်သွားပြီမွန်းညိုလေးရောက်ပြီအဲဘောလုံးရောက်သွားပြီဘုရားဘယ်ရောက်သွားပြီမွန်းညိုလေးရောက်နေပြီဘာတွေမိလဲလိုင်းပါရပါရလိုင်းလိုင်းလားကတ်တက်ပြီးဆိုင်ဆိုင်ကြီးဘာမှလုံးမရ
ဘာမှလုပ်မရငကလုံးမရမရပါဘူးခင်ဗျာဥဒါပိုင်းစားနေတက်တက်မူအေးရတက်တော့ပါတယ်သူတို့ကမှလွတ်ပြစ်မယ်ဆိုတော့မဟုတ်ဘူးမုံမုံလွတ်ပြစ်မှာမဟုတ်ခွေးကြည့်ပါလေโอเคပါဘုံမညို့တို့အင်းရောက်နေပါပြီနောက်ကိုချိုင်းလေးပါကိုတက်ပါကိုတက်မဲပါကိုတက်မဖြူတပြူပါဒီကောင်းရတာဘာကျွန်တော်ဖြူတယ်ရအများကြီးနေတယ်အဲ့ရှိုးလိုက်ဘာကြီးကဘာလို့ဖြူလဲရှိုးလိုက်ဖြူရအဲ့မဖြူနဲ့ထားခဲ့တာအဲ့ဒါဆိုလို့ရှိရင်သူတီဗီကြည့်လို့ရပါဘာလို့ကြည့်ရလဲပါထူးလေလိုင်းဟိုမမီတော့တိုင်းမှာဟိုအဲဝင်နေတာကိုတက်ကိုတက်ဘာမောလုံးမရဘူးကွာဘာမှလုံးမရဘူးဒါကောင်းနေတော့ကွာအခုတော့ရရသူရှော့ပေးတယ်မသူကိုမညို့ရှော့ပေးတယ်မကိုမညို့အခုဘယ်ရောက်နေလဲကွာရောက်ဟုတ်ကွာရောက်ဘာမောလုံးမရဘူးကွာလိုင်းနေရလိုင်းကောင်းဟုတ်တယ်ရှိရဟင်